โอเคบาเป้วันดาบาดิโลမျိုးเต็นแหนจองนี่ရှိတာကောင်းတယ်ဗျ။ဟောပြီးလူငယ်တွေတို့ကအခွင့်အလမ်းအများကြီးဖြစ်တယ်။အခုဆိုလည်းကြီးလိုက်တာเต็นแหนသား1000ကျော်အောင်ဆိုတော့အများကြီးပဲဗျ။တကယ်ကောင်းတဲ့ project ဗျ။အဲကောင်းတယ်ဗျ။ဘာဖြစ်ဖြစ်ဂျပန်သားဆိုတာသင်ရတာလောတော့မလွယ်ဘူးထင်တယ်ဗျ။တော်တော်တော့တော်တော်ကြိုးစားပြီးသင်ရတာပေါ့နော်အဲဒီ language တစ်ခုတက်သွားပြီးပြီးတော့ဒီမှာကဟိုနိုင်ငံကြားလဲတခါတည်းဟိုအလုတ်ကိုင်းလဲတခါတည်းသွားရတာဆိုတော့လူငယ်တွေအတွက်တကယ်ကိုကောင်းတဲ့အခွင့်အလမ်းတစ်ခုလို့ကျွန်တော်မြင်ပါတယ်အာအဓိကတော့ဘယ်လိုပြောရမလဲ plan ကောင်းတယ်ပေါ့နော်ကျွန်တော်တို့ဒီစပြီးတော့အာဒီသင်တန်းသားတွေခေါ်တယ်ပြီးတော့သူတို့တခါတည်းအလုတ်ကိုင်းခွင့်လန်းလဲရှာပေးတယ်ပြီးတော့ပညာရက်လဲတခါတည်းပေါ့နော်ဟိုအလုတ်ကိုင်းလဲရတယ်ပြီးတော့အတမွေးဝမ်းကြောင်းမှုအတွက်ပညာရက်တစ်ခုလဲသင်ပေးတဲ့အတွက်တကယ်ကိုကောင်းတဲ့အာလူငယ်တွေအတွက်ပေါ့နော်အဓိကလူငယ်တွေအတွက်တကယ်ကောင်းတဲ့အခွင့်အလမ်းတစ်ခုလို့မြင်ပါတယ်အာဟုတ်ကဲ့ဘာပဲဖြစ်ဖြစ်ဟိုလူငယ်တွေအားလုံးပေါ့နော်ဘာပဲဖြစ်ဖြစ်အာဒီနိုင်ငံခြားသွားပြီးတော့အလုတ်ကိုင်းအခွင့်အလမ်းရှာခြင်းနဲ့လူငယ်တွေပြီးတော့ဘဝတက်လန်းအတွက်အဲကြိုးစားခြင်းနဲ့လူငယ်တွေရဲ့အတွက်ကိုတကယ်ကောင်းတဲ့အာနေရာတစ်ခုပါတကယ်ကောင်းတဲ့အခွင့်အလမ်းတစ်ခုပါအားလုံးကိုအာလာပြီးတော့ join မှုဖိတ်ခေါ်ကြပါတယ်အာကျွန်တော်အဲ့လောက်ဒီပညာရေးကိုကျွန်တော်အားမတန်ခဲ့ဘူးလို့ပြောရမှာပေါ့နော်ကျွန်တော် first year အထိပဲကျွန်တော်ကျောင်းတက်ခဲ့တာ first year ပြီးတော့ကျွန်တော်ဒီအနုပညာအတွက်ကြောက်တာအဲ့လိုပေါ့နော်ဘာပဲဖြစ်ဖြစ်နေရာတိုင်းမှာတော့လူတိုင်းကိုယ်စီကိုယ်စီကတော့အခက်ခဲမျိုးစုံပေါ့နော်အခက်ခဲကိုယ်စီတော့ရှိကြပါတယ်ကျွန်တော်မှလည်းအခက်ခဲအများကြီးပေါ့နော်ချိုးဖြတ်ခဲ့တာတွေအများကြီးရှိတယ်ဘာပဲဖြစ်ဖြစ်အခုလိုအချိန်မှာဒီလိုမျိုးချစ်တဲ့သူတွေခင်တဲ့သူတွေအများကြီးရှိတဲ့တကူတကယ်ဝမ်းသာပါတယ်ကိုကြိုးစားတဲ့အတွက်ကြိုးစားတာဘယ်လိုပြောမလဲကြက်လက်ကောင်းတယ်ပေါ့နော်အဲ့လိုပဲပြောရမှာဟုတ်ပါပြီပြအားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်တော်အဲ့လိုကြီးမရဘူးပြအင်္ဂလိပ်စာလောက်ပဲတိုးတက်တယ်အင်္ဂလိပ်စာနဲ့ဒီကမာပေါ့နော်အဲ့ခံစားချက်ကတော့မသိဘူးပေါ့ဒီလိုပါပဲအဲ့လိုဟိုစေတန်းတိကတော့ပညာရေးတော့တော်တော်အားဆိုင်ခဲ့တယ်ဒါပေမဲ့ကျောင်းပြီးသွားတဲ့အချိန်မှာအဲ့လိုမျိုးတခြားအခြေအနေတွေမတားဘူးအခြေအနေတွေအဲ့လိုတခြားအခြေအနေတွေကြောင့်ကျောင်းဆက်မတက်ဖြစ်လိုက်တာပေါ့နော်အဲ့ဒီပြအဲ့လိုတက်ကူကျောင်းသားဘောတော့ဖြတ်တန်းကြည့်နေတာပေါ့ငွေတော့ဆိုလို့ရှိရင်အဲ့လိုရုပ်ရှင်တွေကြည့်လို့ရှိရင်တက္ကသိုလ်ကျောင်းသားဘဝကအော်ငါဒီလိုမျိုးလေးဖြတ်တန်းခြင်းတယ်ဆိုတော့စိတ်တော်ရှိတယ်ဒါပေမဲ့အဲ့လိုတော့မဖြတ်တန်းခဲ့ရဘူးပေါ့နော်အဲဒါပါပြီပြည့်အဲ့လိုတက္ကသိုလ်ကျောင်းသားဇက်ကောင်လေးတစ်ခုဆိုရင်တော့ရိုက်ချင်တော့ပေါ့အဲအဲ့လိုလည်းပြောလို့ရပါတယ်အဲမိသားစုကိစ္စတွေလည်းရှိတယ်ပြီးတော့ကျွန်တော်ကျန်တဲ့အခြားကိစ္စတွေပေါ့နော်အကြောင်းမျိုးကြောင့်အကြောင်းဆက်မတက်ဖြစ်ခဲ့တယ်ဒီချိန်ကြောင့်မှတော့အာရရင်တော့အဆင်ပြေတော့မှတော့မထင်ဘူးဒါပေမဲ့အဲ့လိုဘာသာစကားပေါ့နော်ဘာသာစကားတစ်ခုခုတော့အဲ့တင်မယ်ဆိုတော့တင်ကြတယ်အဲ့လိုပရဟိတာရနေရအဲ့လိုလုတ်ဖြစ်တယ်ပေါ့နော်အဲ့အိမ်ကလည်းဟိုဝါဒနာပါပရဟိတာဝါဒနာထုံတယ်လို့ပြောရအိမ်ကအဖေနဲ့မိကလည်းပရဟိတာလုတ်ကြတော့အာရနေရလူခွေးစာကျွေးတာတွေပြီးတော့အဲ့လိုဖျားရောင်တော့ခွင်းတာတွေပါတွေလုတ်ဖြစ်တယ်ပြီးတော့အခုကျတော့ဖုန်းဖုန်းနဲ့ပေါ့နော်ဖုန်းဖုန်းနဲ့လိုက်ပြီးတော့အဲ့လိုနေရာတွေမှာလိုက်စုတာလေးတွေရှိတယ်ဗျဟုတ်တယ်အဲ့ဒါတော့ဘသူပဲမဆိုပရဟိတာကတော့ကောင်းပါတယ်ဘသူမဆိုနုပညာရှင်မှမဟုတ်ဘူးပေါ့နော်ဘယ်နယ်ဘယ်ပဲဖြစ်ဖြစ်ဟိုလူသားတယောက်ဖြစ်နေပြီဆိုရင်တော့ပရဟိတဗောနော်သူတပါးကောင်းကျိုးတက်ကိုခုရှူဟိုမပါအောင်ခုကျိုးမငဲ့ပဲနဲ့ကုညီတယ်ဆိုတာတော့ဘာသူမဆိုကောင်းပါတယ်ဟုတ်တယ်ဟုတ်တယ်ဗျကျွန်တော်တို့ဒီ CV တွေမှာအဲ့လိုမျိုးဗောနော်ခုစကားတက်တဲ့အချိန်ဆိုတော့အရန်ဘယ်လိုပြောဟော့တယ်လို့ပြောတယ်ဗောနော်ပြီးရင်အဲ့လိုစကားပြီးတဲ့အချိန်ကျတော့ပြန်ငြိမ်သွားတာရှိတယ်ဒါတော့သုံးဆောင်မှာပဲ CV ကျွန်တော်တို့ကျိုးဆောင်တယ်ပြောလို့မရအဲ့လိုပြောဘာဖြစ်ဖြစ်အဲ့လိုငြိမ်သွားတဲ့အချိန်မှာကျွန်တော်မလုပ်လဲဆိုတော့ကျွန်တော်ကတော့တချင်းပေါ့နော်တချင်းဝါဒနာပါတော့တချင်းလည်းရေးတယ်ဆိုလဲဆိုချင်းလို့တချင်းလည်းရေးတယ်ဆိုတော့အဲတချင်းဘက်ပေါ့နော်တချင်းဘက်ကလည်းနည်းနည်းပြန်ပြီးတော့ topic တချင်းလုံးနေတာရှိရအခုအစ်စ်တပုတ်ထပ်ဖို့ရှိရဲဟိုအခု music video ရိုက်ပြီးလုပ်နေတော့နော်အဲအဲ့လို motivation တချင်းလေးတပုတ်ပါပဲကျွန်တော်ရေးထားတချင်းဒီကာလမှာပဲရေးပြလိုက်တာလာအကုန်တော့မဟုတ်နောက်လာအစလာအဲ့လောက်တော့မှန်လာတယ်အဲ့လိုပဲတချင်းရေးနေတယ်ပေါ့နော်ဒီလိုကိစ္စရဲ့တစ်ခုခုရှိမှဖြစ်နေတဲ့ကိစ္စရဲ့တစ်ခုတွေ့ရင်လည်းအဲ့လိုမျိုးပဲအဲ့အကြောင်းအရောဆက်ဆက်ပြီးတော့ရေးပြလိုက်တာရေးဖြစ်ပါတယ်အဲ့လိုတော်တော်ဟိုကဘယ်လိုပြောရမလဲအချစ်တချင်းတော့နေဆိုပြောလို့ရတယ်ကျွန်တော်တငယ်ချင်းတွေဆိုပြောမင်းအချစ်တချင်းလေးတစ်ပုဒ်တော့ရေးကြည့်ပါလားရေးကြည့်မယ်ဒါပေမဲ့အဲ့လိုပေါ့အဲ့လို motivation တချင်းတို့အဲ့လိုဘဝနဲ့ဆိုင်တဲ့အဲ့လိုအကြောင်းအရာလေးတွေတော့ရေးပြတာများတယ်လို့ထင်တယ်ဘုရှိတယ်ဗျကျွန်တော်ဘေးပတ်ဝန်းကျင်အဆူတော်တွေတီးရေးဆရာတွေပြီးတော့ကျွန်တော်ဂီတာတီးတင်ပေးတဲ့ဆရာပြီးတော့သူရန်လည်းတီးရေးပဲလေအဲသူ့ကိုမြေနဲ့ပြပြပြတဲ့ဆရာဘယ်လိုနေလဲအခုဘယ်လိုနေလဲပါလဲအဲသူတို့ကဘယ်လိုဘယ်လိုပေါ့နော်ဒီနားလေးဆိုဘယ်လိုကောင်းနေသူတို့ရဲ့လမ်းမြဖို့နဲ့ပဲဒီဟာကိုရေးပြတာအဲအဲ့ဒါကျတော့ဒီချာတော့မသိသေးဘူးပေါ့ဟိုဇလန်းနေရာတော့ရှိတယ်ဒါပေမဲ့ဟိုကျွန်တော်ရုံးဘက်ကဘယ်လိုအဆင်ပြေနေလဲတော့ကျွန်တော်လည်းဒီချာသိကြမသိရဘူးကျွန်တော် YouTube ရဲ့Facebook ရဲ့ပဲတင်ပြမှာ
ီးစစ်ဗီဒီယိုကိုကျွန်တော်ဆက်ဖြစ်တော့အဲ့လို driver နဲ့တိုင်ပင်ပြီးတော့စဉ်းစားရတာလေးပဲရှိတယ်။အဲဒါပေမဲ့အဲ့လေးတော့မပြောတော့ဘူးเนาะ။တစ်ချက်ခုမှပဲရှိကြပါတော့။အလူကြီးကျတော့မမြင်တော့ဘူးပေါ့။ဟိုဒီဟိုတခြားသူတွေတော့မြင်ကြည့်တယ်ဘလို့နေလဲ။စိုးပါကောင်းပါတယ်ဆိုရင်ဟော AP ကတော့စိုးမယ်လေးလို့စိုးပြလိုက်တာ။ပုတ်ကတန်ကူတော့လို့ပြီးတော့မစင်စားဘူးဘလို့လဲ။အားရှိတယ်ဥနောက်ပိုင်းကပူပြီးတောင်းဝင်ကြည့်ရကာဘာချင်းနေဆိုတာလေအဲအကြောင်းကျွန်တော်ဥနောက်ပိုင်းတော့ကာဘာကိုအဲ့လိုမျိုးကြီးအရန်ကြီး heavy မလုပ်ဖြစ်တော့အခုကအိမ်မှာပဲ guitar တီးပြီးတော့ကိုကြိုက်တဲ့သင်းလေးတွေအဲ့လိုမျိုးပဲအိမ်မှာပဲဆူပြီးတော့ဗီဒီယိုလေးရိုက်ပြီးတင်တာလောက်ပဲလုပ်ပြအဲအဲ့ဒါကနမမေးလို့ပဲအဲ့ဒါတော့ကျွန်တော်ထုံးစံပါပဲဒါကျွန်တော်တို့ဘယ်လိုပြောမလဲဇလန်တွေတိရုပ်ဆောင်တွေကဒီလိုပဲသူစကားတက်တဲ့အချိန်တော့အချိန်ကောင်းတယ်ပေါ့နော်ပြင်စကားနားဝါတဲ့အချိန်ကျရင်တော့နည်းနည်းလေးပြင်ငြိမ်ဝါတာလေးတော့ရှိတယ်ဒါတော့အလုံးအတူတူပါကျွန်တော်လည်းအဲ့တိုင်းပါပဲ။ဟိုလုံးဖြာရှိတော့တော့လုတ်လိုက်တာပဲပေါ့နော်။အဲ့တော့ predictor feedback ပေါ့အဓိကတော့သူတို့ဘလို့အခု feedback ပြန်ပေးလဲတော့စောင့်ကြည့်ကြည့်တာပေါ့။အဓိကကတိုးဆောင်ဖြစ်ချင်တော့တိုးဆောင်ကောင်းမှုလို့ပြောတာပေါ့။ဟိုကမင်းသားဖြစ်ချင်တာလားတိုးဆောင်ဖြစ်ချင်တာလားတော့ဟိုပြန်စင်းသွားမင်းသားဆိုတော့ရုပ်ချိုးအောင်ပဲပါညာအဲ့လိုကြီးပြော။ဒါပေမဲ့တိုးဆောင်ကကျတော့တိုးဆောင်ကောင်းမှုလို့ပြော။ကျွန်တော်တို့တိုးဆောင်တိုင်းရုပ်ချိုးနေဘူးမလို့ပြောနော်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီရုပ်ရှင်တွေရိုက်တယ်ဆိုတော့ဒီတဘာဝတွေကလူပုံဝင်ခြင်းက character တွေကြိုက်ကြလေလူတိုင်းကအဲ့လိုမျိုးမင်းသားတယောက်တွေဖြစ်ချင်တယ်မှာဖြစ်မှာလို့ဟိုဒီတဘာဝတွေက character ကိုပဲကြိုက်ကြတာဆိုတော့အဲတူးဆောင်တယောက်ကတော့တူးဆောင်ပေါင်းလို့ကြီးတယ်ကျွန်တော်အဲ့လိုဘယ်လိုပြောမလဲ character အစုံတူးဆောင်ခြင်းနဲ့ပြီးတော့အဲ့လိုခုပုံဝင်ခြင်းမှာဖြစ်နေတဲ့ဒီကာမန်ဘဝတွေတွေကအဲ့လို live တွေပဲအဲ့လို character လေးတွေပို့ပြီးတော့တူးဆောင်ခြင်းနဲ့အဲ့လိုအမြဲတမ်းအဲ့လို company version တတိသားပါညာအဲ့လို character ကြီးတွေထပ်ဆိုင်ဒီခုပုံဝင်ခြင်းက character လေးတွေပို့ပြီးတော့တွေ့ဆုံတာ။ကျွန်တော်ဇလန်တွေကားထားတယ်ဗျာ။မရိုက်ဖြစ်တယ်။အခုကအပြင်အလုပ်လေးတွေပဲလုပ်နေတာ။အဟုတ်တယ်ဗျာ။ဒီကာလမှာနည်းနည်းလေးကျွန်တော်တို့အရှိကာလကိုဗစ်ကာလတွေကအဲ့လိုအဲ့လိုကြောင့်ကျွန်တော်နားထားရတာနော်။ပြန်တော့ဆတော့ဆနေကြပါပြီ။ဆက်လဲပါလိမ့်။ပရိသတ်ရဲ့ဟိုအမြင်ပေါ့လား။ကိုကတော့ကျွန်တော်ကတော့ဟိုကိုယ်စီရောက်လာတဲ့ character တခုတော့အဲ့ character ဝင်အောင်တော့ကျွန်တော်တို့စူးစမ်းမှာကျွန်တော်တာဝန်ဒါပေမဲ့ပိဿကဘလို့ပြန်ပြီးတော့လက်ခံလားမလက်ခံလားတော့ကျွန်တော်လည်းမမြုံမမ်းရဲဘူးเนาะသူတို့ရဲ့အဖို့ပဲမူကြည့်ကျွန်တော်နှစ်ပုတ်ပေါ့เนาะနှစ်ပုတ်ထွက်ထားတယ်ပထမတစ်ပုတ်ကအလေးတူပေါ့ဒီရက်တစ်ပုတ်ကကျတော့ဒုက္ကပါရဲ့သူတို့တချင်ပေါ့เนาะအဲသူတို့များများတော့လူငယ်ပိုင်းကတော့အဲ့ဒီဒီကွန်ချင်းတော့ပူကြိုက်ကြတယ်သူတို့ကအဲ့လိုအဆွေးတချင်းလေးဆိုတော့လွမ်းလျာလေးပေါ့ဆွေးလို့ကောင်းတယ်ဖီးလို့ကောင်းတယ်ပူကြိုက်ကြဒုက္ကပါကြီးကျတော့ဟိုနည်းနည်းဒီလက်လူကြီးကတော့ကြိုက်မှာအဲ့လိုလည်းပုံစံမျိုးပါနော်သူကြီးရဲ့ဘက်ကစီးပက်လေးပြောကြတယ်လူငယ်ရောတော့ဟိုတချင်းကိုပြကြိုက်တယ်ပေါ့အဲ့လိုပြောကြတယ်အဲ့လိုကျတော့ကျွန်တော်မင်းရဲ့ဘက်ကတော့ဟိုဘလူပြန်ပြီးတော့စီးပက်ဖြစ်လာမယ်လို့ကျွန်တော်မတည်ဘူးပေါ့နော်ဟိုတချင်းတင်ပြီးပါတယ်ဟုတ်ကဲ့ပါအားလုံးကျေးဇူးများတင်ပါတယ်ခင်ဗျာ